เอ้ยทำไมสร้างกว่าใบหนุ่มฝังอภิอยู่เนี่ยดูมีมีหาเลยกว่านี่ได้ดีอภิไปแช่เนี่ยงาเราไม่ดูยังไงนี่นี่ว่าเปียงเฉบาวกว่าใช่ไหมมีหาเกินงาอภิสู้ยังใจกันหรือเปียงได้ล่ะเวลีอาจจะมาเนี่ยจู่จีอะไรงาไม่ยากเกินหรือไม่รู้เปียงละเอากูไม่ใจดูเปียงเฉใช่มันตุ๊ดๆอยู่ตรงนั้นผมไม่เนี่ยจะเฉยๆจะมาจะด้านเนี้ยเฉยๆดูจั่วท่าดูมันไม่เป็นอย่างจะมาเฮียมเฉยไปมั้ยเนาะทีนี้จะติแค่ล่ะเอ๊ะปี้อ่ะนะบัญญัติเฮียมเฉยแต่เนี่ยปาปาปาจริงๆงั้นยายจ๋าอยู่นะအမအမကိုကြည့်တာရိုးရိုးအေးအေးလေးနော်အဲ့ဒါဘာလို့ရဲတွေတောင်းနေရလဲစိုက်လို့လေဟောစိုက်မစိုးနဲ့နော်အမရင်ရင်လေးဆိုကြည့်ကောင်းပါအေးပါဟဲ့နောက်တစ်ခါကျရင်မြန်မာဝမ်းဆက်လေးဝစ်ပြီးတောက်ပါမယ်ကောင်းလေးချော့ချော့လေးကိုမြင်ရမ်းဝမ်းနေတာပဲဟမ်နင်းနဲ့ပါဆိုင်လို့နင်းကဝမ်းနေတာဘာမှမဆိုင်လို့ဝမ်းနေတာပေါ့ဟုတ်တယ်ရပ်ကြပြောလေပြောပါလေမိမကိုဘယ်အချိန်အချက်ဆုံးလဲရင်ဘယ်အချိန်ချက်ဆုံးလဲဆိုတော့အိပ်ပျော်နေတဲ့အချိန်အချက်ဆုံးရောက်ကြတာလားတိတ်ဆိုးတာပဲအိပ်ပျော်နေတဲ့အချိန်ဘာလို့ချက်တာလဲဟောတနေ့ကပွားစီပွားစီလုပ်တဲ့မင်းကအိတ်တဲ့ချိန်မှာအတန်တိတ်တာလေပတ်ဝန်းကျင်မှာရှင်နဲ့ကျမကိုပြောကုန်ကြပြီပတ်ဝန်းကျင်ကိုများဂရုစိုက်လို့ဘာပြောနေကြလို့လဲရှင်ကိုမချစ်နဲ့တဲ့ရှင်ကဒတဂီရီလိုပဲမျက်နာများတယ်တဲ့ဒီမှာချစ်ဒတဂီရီမှာ10မျက်နာအရက်ဒီပါ10မျက်နာအန်စာတုံးမှာ6မျက်နာနမ်းမြို့ရိုးမှာ4မျက်နာအော်အကျွေစီမှာ2မျက်နာမင်းကိုချစ်တာဒီတမျက်နာတည်းပါကွာအကျွေကြွရင်လေအဲ့ဒါလေးကြောင့်ရှင်ဝင်ကျမချစ်နေရနာဘူးကြီးအမလေးယောက်ျားတွေများနော်တယောက်မအောင်မကောင်းမတောင်းတော့ကြလေမမေယူာနဲ့ယောက်ျား9ယောက်တောင်ရှိနေအော်မမေလေတယောက်ကောင်းတော့ကောင်းနေရဲ့တာငါ့ရဲ့ပြည်သွားတာပါတာရဲ့ပလေးတွေမွေးတယ်နဲလည်းနဲ့တည်းအဲ့ဒါဆိုရင်လေဒီစက်ကူပန်းနေထိကြည့်ပါလားမွေ့မမွေ့သိကျင်လို့အော်ပြီးတော့မှာတာတာရဲ့ချင်းမောင်ရင်လည်းမီးမြက်သွားလို့ကွာဖေဖေအားဒီအဝတ်ဆင်ရောက်တာ၄ရက်တောင်ရှိနေအော်၄ရက်လောက်ရှိရတယ်မပြောနဲ့လေကွာမင်းအဖေမီးကမှန်မှမမှန်တာတာတာရအဲ့ဒါဆိုဖေဖေမီးကတော့ဘာလုပ်နေမီးလာတော့မင်းအမေခိုင်းတဲ့အဝတ်ချော်ထမင်းချက်တွေငါလောက်ရသေးရဲ့လေကွာအယောဒီမှာစိတ်မကော